camera vajia sanat de le de la pe ya ma mye de khit chi de ma li lat do nye aw kai na chin la aku a yo ne ae a pyo ni da bon jai yu cha de ma li ye yi dan yau wa lin aw phit bi lai de ma kaung ne kha aku maung jan bo မောင်မြင်တဲ့တပုံသမားတယောက်လို့အကူအချက်မှယူဆမှားတဲ့ကောင်ရူဝတ်တော့ချိုးဖောက်ပြီးညီမလေးမျက်နှာအပြည့်ယူညီမလေးမျက်နှာညိုးတဲ့အခါကို့မှာတညလုံးစိတ်ပူအကူကလည်းခတ်တယ်ပြန်စရာရင်ဆိုညီမလေးပဲပြေးမြင်မလေးရှတာကိုမြင့်ဆောင်ထားပြီပါမျက်လုံးဝဝိုင်းလေးတွေနဲ့ကင်မရာကိုစစ်စစ်ကြည့်ပြီပါအလင်းရမှတ်တာဓာတ်ပုံနဲ့ကိုယ့်ရမှတ်တာညီမလေးပေါ့တန်ရောစင်ဆိုတာရောဝင်လို့မကောင်းနဲ့ခွေးလေးတကောင်းနဲ့မလေးချကြွေတဲ့အစာကွက်တယ်ကိုကခွေးလေးတကောင်ဖြစ်ချင်ပါတယ်မလေးသာကြိုးရင်အိတ်ချင်အောင်ဆောင်ညီမြုပ်ခံမဲ့ကောင်လေးစိတ်လို့လည်းရအသေးကွဲပြီးခဲ့ပါတယ်ကိုကခက်ပြက်ကြီးတယ်အချင်းငတ်နေရဲ့ဒီပါလင်းထား